နိုင်ငံကလက်ရှိကျွန်တော်နိုင်ငံကငွေကြေးဖောင်းပွားမှုမှာတော့စိုးနေတဲ့အဆင့်ရောက်တာပေါ့နော်စိုးနေတဲ့အဆင့်ရောက်တဲ့အခါမှာကျွန်တော်တို့ဒီအတည်ပြုနိုင်တဲ့တက်လာတဲ့ data တွေရတော့ IMF တို့ World Bank တို့တက်လာတဲ့ဟာတွေကတော့ဒီ35%လောက်ရှိတယ်ငွေကြေးဖောင်းပွားမှု35%ဆိုတဲ့အဆင့်ကတော်တော်များတဲ့အဆင့်ဖြစ်ပါတယ်ဟောကမ္ဘာမှာဆိုလို့ရှိရင်တော့အဆင့်10ထဲမှာနောက်ဆုံးအစရင်အဆင့်10ထဲမှာဝင်ပါတယ်ကျွန်တော်လက်ဘနွန်တို့ဒီအာဂျင်တီးနားတို့ဇင်ဘာဘွေတို့လစ်ဗျားတို့စတဲ့နိုင်ငံတွေနဲ့တန်းတူအဆင့်ကိုရောက်နေတဲ့အခြေအနေဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမတိုင်ခင်ဟောနော်ဒီ2020ဟာလာပြောလို့ရှိရင်တော့ဒီ NASA ကမတက်ခင်အချိန်ထိအောင်တော့နိုင်ငံရဲ့ငွေကြေးဖောင်းပွားမှုအဆင့်ဟာ10အောက်မှာပဲရှိခဲ့တဲ့အနေအထားဖြစ်ပါတယ်အဲ့တော့ငွေကြေးဖောင်းပွားမှုကဖြစ်တာကောင်းသလားမကောင်းသလားဆိုလို့ရှိရင်ငွေကြေးဖောင်းပွားမှုကဖြစ်တဲ့ငွေကြေးဖောင်းပွားမှုရှိရပါတယ်ငွေကြေးဖောင်းပွားမှုအဲ့တော့ကမ္ဘာမှာသတ်မှတ်ထားတာတော့ optimal ဟာလာဒီ inflation ကတော့4-5လောက်သတ်မှတ်ထားပါတယ်အဲ့တော့ inflation ဆိုတာမရှိနဲ့ဒီ productivity မဖြစ်ဘူးပေါ့နော်ကုန်ထုတ်စွမ်းကကျတယ်အဲ့တော့ပြီးခဲ့တဲ့နှစ်က100တန်တဲ့ဟာကိုဒီနေ့105လောက်ဖြစ်မှလူတွေကဝယ်လိုအားတွေပို့ပြီးတော့တက်လာမယ်ဒါမှပို့ပြီးတော့ထုတ်လို့ကြမယ်နိုင်ငံ GDP တက်မယ်ဆိုတော့အယူဆကြောင့် inflation ဟာအများကြီးမကောင်းဘူးဖြစ်တဲ့အနေအထားကိုရှိရဒါပေမဲ့ကျွန်တော်နိုင်ငံအခုဖြစ်သွားတဲ့ inflation ဖြစ်သွားတယ်ဆိုတော့ကိစ္စဘာကြောင့်လဲဆိုလို့ရှိရင်ဒါကျွန်တော်ဟောပေါ့နော်data ရကျွန်တော်ပြောပြမယ်ဆိုလို့ရှိရင်တော့ဒီငွေတွေရိုက်ထုတ်တာများတဲ့အတွက်ကြောင့် inflation ပိုဖြစ်တယ်ဆိုတာအဲ့တော့တာမန်အဖြစ်တော့ inflation ဖြစ်တဲ့အကြောင်းရင်းကအဓိကအဖြစ်နှစ်ချက်ရှိတာပေါ့နော်ကျွန်တော်တို့ economy မှာသင်ရတာကတော့ဒီ cost push နဲ့ဟောပေါ့နော် demand pull ဆိုတဲ့အကြောင်းရင်းနှစ်ချက်ကြောင့်ဖြစ်တယ်ပေါ့ demand pull ဆိုတာကဝယ်လိုအားပေါ့နော်ဒီဆွဲအားပေါ့နော်နောက်က cost push ဆိုတာတော့ဈေးတွန်းအားပေါ့ဈေးတွန်းအားကြောင့် inflation ဖြစ်တယ်ဝယ်လိုအားဆွဲအားကြောင့် inflation ဖြစ်တယ်ဝယ်လိုအားဆွဲအားကြောင့် inflation ဖြစ်တယ်ဆိုတာကကျွန်တော်တို့ဟောနော်လူတွေလက်ထက်မှာ income တွေများလာတယ်ပတ်စံတွေများလာတယ်ပတ်စံတွေများလာလို့ရှိရင်သူတို့ကမျိုးစုံလိုက်ဝယ်ကြတယ်ဝယ်ကြတဲ့အခါမှာဈေးတွေတက်တယ်ပေါ့နော်ဒီဒါကတော့ဒီ demand pull ကြောင့်ဖြစ်တာပေါ့နော် cost pull ဆိုတာကတော့ဈေးတွေတက်တာဈေးတွန်းအားပေါ့ဈေးတွေတက်တယ်ဆိုတာ73စီဈေးတက်လာတယ် transportation charge တွေတက်လာမယ်transportation charge တွေတက်လာလို့ရှိရင် production unit price တွေတက်လာမယ် unit price တွေတက်လာလို့ရှိရင်ဒါပေါ့နော်ဒီဝယ်တဲ့လူတွေဈေးကြီးနဲ့ပြီးဝယ်ရမယ်ဒါဆို inflation ဖြစ်တယ်အဲ့တော့ inflation ဖြစ်တာကဒီ demand pull နဲ့ဟာလာတော့ပေါ့နော် cost pull နဲ့ demand pull ကြောင့်ဖြစ်တယ်လို့ဒါပေမဲ့သုံးသပ်ကြပြောလို့ရတယ်ပေါ့နော်ဒါပေမဲ့အခုကျွန်တော်တို့နိုင်ငံဖြစ်နေတဲ့အနေအထားကcost pull ကြောင့်လည်းမဟုတ်ဘူး demand pull ကြောင့်လည်းမဟုတ်ဘဲနဲ့ဒါ monetary policy ကြောင့်ဖြစ်ရတာပေါ့ဘဏ်တွေကနေငွေတွေကိုအသေးအတန်လူတွေထုတ်ကြတာဘဏ်တွေကငွေတွေလူတွေထုတ်ကြတဲ့အခါကျတော့နောက်ကဘာလိုက်လာလဲဆိုလို့ရှိရင်ဒီလိုအပ်ချက်ကိုပြည့်ဖို့အတွက်အစိုးရကနေရောငွေဆက်ကူတွေရိုက်ထုတ်ပါတယ်ငွေဆက်ကူရိုက်ထုတ်ရတဲ့အခါမှာဈေးကွက်ထဲမှာငွေတွေပိုရောက်လာတယ်ဈေးကွက်ထဲငွေတွေပိုရောက်လာတဲ့အခါကျတော့လူတွေကလိုက်ပြီးတော့ပစ္စည်းတွေဝယ်ကြရတာပေါ့ဝယ်ကြတဲ့အတွက်ကြောင့်ဒေါ်လာဈေးတွေတက်တယ်ရွှေဈေးတွေတက်တယ်73စီဈေးတွေတက်တယ်စသဖြင့်ဒါပေါ့နော်ဒီ spillway လိုပဲအကြောင်းလေးတွေကလိုပဲတက်လာရင်သူကသူဆက်နဲ့ဖြစ်လာတဲ့ကိစ္စဖြစ်တာအဲ့တော့ဘဏ်တွေကဘာကြောင့်မို့လို့ဟုတ်လားဒီ cash တွေကိုဒါဒီပြဿနာဒါဆက်တဲ့ကိစ္စမျိုးဒါကျွန်တော်ဘဏ်လုပ်ငန်းနဲ့ပတ်သက်ပြီးကျွန်တော်ပြောတာပါအဲ့တော့ဘဏ်လုပ်ငန်းဘဏ်မှာဘာလို့ပတ်စံတွေလူတွေကပို့ပြီးတော့ထုတ်ကြတယ်လေအရင်တော့မထုတ်ကြဘူးအခုဒီလဆာကတက်လာတဲ့အချိန်မှာဟာပတ်စံတွေပို့ထုတ်ကြရတာဒါရွေချက်ရှိနဲ့ဘဏ်တွေကိုလုပ်တဲ့အတွက်ကြောင့်ဘဏ်တွေရဲ့ပြဿနာဖြစ်သွားတာပေါ့နော်အခုပြဿနာကအဲ့20 trillion ကို70 trillion လောက်ခိုင်းနေတာပြီလူတွေကဒါဘဏ်စနစ်ရဲ့သဘောတရားအရဒါကျွန်တော်ပြောပြတာပါအဲ့တော့20 trillion ကို70 trillion လောက်ဖို့ဆိုရင်လောက်စရာနေရာတလန့်ပဲရှိတယ်နော်ကျွန်တော်တို့ငွေကိုရိုက်ထုတ်လို့မှာရိုက်ထုတ်မှာမရငွေကိုရိုက်ထုတ်မှာမရအဲ့တော့နောက်ပိုင်းမှာဘိုးဘန်ကလည်းဒီဥစ္စာတွေတင်တာတွေမတွေ့ရတဲ့ခါကျတော့အဆက်အသွယ်ပြတ်သွားတာပေါ့ဒါပေမဲ့ Masla လောက်မှာကိုက money supply ကထုတ်ထားတဲ့ငွေကြီးက22 trillion က sorry money supply က70 trillion လောက်ကမပြောင်းလဲပေမဲ့ထုတ်ထားတဲ့ပတ်စံ22 trillion ကနေရောကျွန်တော်သိတော့30လောက် trillion လောက်ဖြစ်သွားနော်30 trillion လောက်ဖြစ်သွားတယ်ဆိုတော့ဒီဗျာငွေကြေးကို30 trillion လောက်ကိုကျွန်တော်တို့နိုင်ငံပိုင်းစက်ရုံကနေပြီးတော့မှဒါရိုက်ထုတ်ပြီးတော့မှပြည်သူတွေလက်ထဲမှာတုံးလို့ရအောင်လို့လုပ်ပေးလိုက်တယ်နိုင်ငံတော်ဆိုရလည်းလက်ရှိဆိုရလည်းသူ့ရဲ့အချက်တဲတွေရလည်းသူငွေကြေးကိုမရအောင်ရိုက်ထုတ်ပြီးတော့မှပြည်သူရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးဖို့ကြိုးစားတာအဲ့တော့ဒါကဘယ်သူမှားနေလဲဆိုတော့ဘယ်သူမှမမအောင်ကအစိုးရလည်းထုတ်ချင်လို့ထုတ်တာမပြည်သူလိုအပ်ချက်ရောက်ထုတ်တာပြည်သူတွေလိုအပ်ချက်ကိုမှားနေတာပြည်သူတွေရဲ့ demand မှားနေတာပြည်သူတွေကပတ်စံကကင်မအလုပ်လုပ်လို့ရမယ်လို့ထင်တာအဲ့တော့ရွေချက်က
ဘန်တွေကနေရောပတ်စံထုတ်ကြတယ်ထုတ်ကြတဲ့အခါမှာရည်ရွယ်ချက်ရှိနဲ့တချို့ကစီးပွားရေးကိုပြက်လို့ပျက်စီးဖြစ်စေတဲ့စိတ်တွေထုတ်ကြတယ်ပထမပိုင်းမှာဒါပေမဲ့နောက်ပိုင်းအခုချိန်မှာဖြစ်လာတာကကြတော့ပြက်လို့ပျက်စီးစိတ်ဆိုတာတဲ့ကိုပဲဘန်တွေပေါ်မှာအယုံကြည်မရှိတော့တာဘာလို့ယုံကြည်မရှိရလဲဆိုတော့ငါတို့အပ်ထားတဲ့ငွေကိုငါတို့ပြန်မရဘူးဆိုတဲ့စိတ်ကဖြစ်သွားတာငါတို့အပ်ထားတဲ့ငွေကိုငါတို့ပြန်မရဘူးဆိုရင်ငါတို့ဒီဆက်ပြီးတော့အပ်လို့ရှိရင်ရောပြန်ရပါအောင်မလားဆိုစိတ်နဲ့လက်ထဲမှာပဲကင်ထားမယ်ဖြာအောင်ထည့်ထားမယ်ဟာလားတချို့ချမ်းသာတဲ့လူကကိုယ့်ရဲ့ဘော်ကိုင်းတွေစောက်ပြီးတော့မှတထေးတွေကဘော်ကိုင်းထဲမှာပဲထည့်ထားလိုက်ကြတော့တယ်ထည့်ထားလိုက်ကြတဲ့အခါကျတော့ဘာဆိုရပြန်လဲဆိုတော့ပြဿနာကငွေဆိုတဲ့သဘောကကိုင်းရင်နဲ့လုံးဝပါလာတနေ့ကျရင်ပါချစ်စင်းပါဝါတွေကြာလာပါချစ်စင်းပါဝါဆိုတာဝယ်နိုင်မှုစွမ်းပေါ့ဗျာဝယ်နိုင်မှုစွမ်းဆိုတာကတော့ဟာလားအရင်တော့ကျွန်တော်တို့ဟာလားစန်တရားနဲ့နှုတ်တွေပေါ့နော်ငွေ1000နဲ့နှုတ်ပေါ့စန်တပီရမယ်ဟာအခုချိန်မှာငွေ1000နဲ့စံလို့စီတော့ပဲရတယ်ဒါဆိုရင်1000ချင်းတူဝယ်နိုင်မှုစွမ်းကကျလာတယ်ဆိုတဲ့အတိတ်ပဲအဲ့တော့ဝယ်နိုင်မှုစွမ်းကျလာမဲ့ငွေလိုလက်ထက်မှာထားမယ်ဆိုငါတို့ဘာဝင်ကောင်းလဲဘယ်လိုကြိုင်ထားမလဲဆိုစဉ်းစားတဲ့ခါကျတော့ဟာလားရွှေတို့ဒေါ်လာတို့ဆိုတဲ့ဘက်ကိုရောက်သွားကြတယ်နော်အဲ့တော့ရွှေဘက်ရောက်သွားတဲ့ခါကျတော့ရွှေဆိုတာလည်းတကယ်ပြောလို့ရှိရင်ကကတ်သက်ချက်ရှိပါတယ်နော်ထုတ်နိုင်တဲ့စွမ်းကျွန်တော်နိုင်ငံကရွှေထွက်တဲ့နိုင်ငံဖြစ်ပါနေရာတိုင်းမှာရွှေထွက်တယ်ဟာလားရွှေထွက်တဲ့နိုင်ငံတွေကဖြစ်တဲ့အတွက်ရွှေထွက်အရင်းကြီးကစီပဲနော်73စီမပါပဲနဲ့ရွှေကိုထုတ်လို့မရဘူးရွှေကိုကားရတယ်ဒီကြောက်တောင်ကြီးဖောက်တယ်ဟာမြေချောင်းတွေကနေစုပ်တယ်ဘိုင်းနဲ့ဆိုလဲဆိုရင်ဒီဇယ်သုံးပြီးတော့မှအင်ဂျင်တွေနဲ့စုပ်တယ်မောင်းတယ်အဲ့တော့ကျွန်တော်တို့သွားပြီးတော့ရွှေထုတ်တဲ့နေရာကြီးသွားကြည့်လို့ရှိရင်အဓိကသူလှုပ်နေကြတာ73စီရောင်းတယ်ရွှေကောက်တယ်အဲ့လိုလုပ်နေကြတာအဲ့တော့ဒါပြောနေတဲ့နေပြန်တော့မြန်မာနိုင်ငံရွှေထွက်တဲ့နိုင်ငံဖြစ်ပါတယ်ဒါပေမဲ့ရွှေဆိုရတယ်အကန့်အသတ်နဲ့ရှိပါတယ်သူ့အချိန်ကာလသူထွက်လို့တဲ့ထုတ်လွှင့်နိုင်တဲ့ဘောနော် supply ကကန့်သတ်ချက်ရှိနေပါတယ်အဲ့တော့ကန့်သတ်ချက်ရှိတဲ့အတွက်ကြောင့်ဝယ်တိုင်းစွမ်းမြင့်လာတာနဲ့အများဒီကုန်စည်တော့ price တက်လာမှာပဲဖြစ်တယ်အဲ့တော့ demand မြင့်တယ် supply က limit ဖြစ်တယ်ဒီချိန်မှာ price တက်လာအလားတူပဲဒေါ်လာကတာမန်အဖြစ်ဒေါ်လာဒီ currency တစ်ခုဖြစ်ပါတယ်နိုင်ငံတွေလည်း hard currency နဲ့အသုံးပြုပါတယ်အဲ့တော့ currency ဆိုတာကကျွန်တော်တို့ဒေါ်လာလို့တာဘာကြောင့်လဲဆိုရင်ကုသရေးဝယ်မှုလုပ်ဖို့အတွက်ကျွန်တော်ဒေါ်လာလိုတာကုသရေးဝယ်မှုလုပ်ဖို့အတွက်ဒေါ်လာလိုတယ်အဲ့တော့ဒေါ်လာကိုလူတွေက commodity တစ်ခုအနေနဲ့ commodity တစ်ခုအနေနဲ့လူကဝယ်လာကြတယ်အဲ့တော့ဒေါ်လာလိုအပ်ချက်ဟာလားရှိရဆိုတာကကျွန်တော် export ဟာလား import လုပ်မယ်ဒေါ်လာလိုတယ် export လုပ်ရင်ဒေါ်လာပြန်ရမယ်အဲ့ဒါနဲ့သွားနေကြတာတနည်းပြောရင်ဒါနိုင်ငံတော်ရဲ့ budget မှာပြောတယ် balance of payment ပေါ့နော်အဲ့တော့ export ကရတဲ့ income နဲ့ import ကရတဲ့ဟာလားဒီ expense နဲ့ရှင်ပြီးတော့မှ balance of payment ဆောက်တယ်ကျွန်တော်အရင်တည်းက balance of payment မှာကျွန်တော်တို့က import ကများပြီး export ကနည်းတဲ့အတွက်ကြောင့်ကျွန်တော်တို့က minus balance of payment မှာ minus နဲ့ကျွန်တော်တို့ကအလုပ်လုပ်နေတာ balance နဲ့အလုပ်လုပ်ပြီးပြည်တွင်းမှာရောက်နေတဲ့ဒေါ်လာတွေရှိတယ်အဲ့တော့minus balance of payment မှာ minus ပြနေတာဖြစ် deficit ပြနေတာဖြစ်တဲ့အတွက်ကြောင့်ဟာလားဒေါ်လာကလိုအပ်ချက်ဒီကျွန်တော်နိုင်ငံဒေါ်လာလိုအပ်ချက်က supply ကနှိမ့်နေပေါ့ဒါပေမဲ့ခုနပြောတဲ့အချိန်မှာဒေါ်လာ commodity တစ်ခုအနေနဲ့ပြည်သူတွေကကင်မယ်လို့စဉ်းစားလာတဲ့အခါမှာအလူရဲ့ဝယ်ကြတဲ့အခါမှာဒေါ်လာဈေးတွေဆက်ပြီးတော့တက်လာဒါတွေကခုနပြောတယ်ငွေကြေးပေါင်းမှာဒါအဲ့လိုဖြစ်နေတဲ့အချိန်မှာတာမန်ဖြစ်ကျွန်တော်လွန်ခဲ့တဲ့5 လလောက်စားသောက်ကုန်တွေဈေးမတက်ဘူးမတက်သေးဘူးဒါပေမဲ့နောက်ပိုင်းမှာဒီဘက်နောက်ပိုင်းမှာကျတော့စားသောက်ကုန်တွေပါဖြည်းဖြည်းနဲ့ဈေးတွေကိုတက်လာတဲ့အခါကျတော့ပြည်သူလူထုမှာပို့ပြီးတော့ဈေးတက်ခွင့်ရအဲ့တော့အဲ့လိုရောက်နေတဲ့အချိန်မှာဟာလား income ကိုဘယ်ရနေကြလဲဆိုတော့လူတွေမှာလူတိုင်း income ကလည်းဟာလားကျတယ် income ကျတယ်ဆိုတော့အကုန်လုံးအလုပ်တွေပြတ်ကြတယ်ဟာလားကုမ္ပဏီတွေပိတ်ကြတယ်တချို့နိုင်ငံခြားကုမ္ပဏီတွေ foreign direct investment နဲ့လုပ်နေတဲ့ဟာတွေကနိုင်ငံခြားပြန်သွားကြတယ်အဲဆက်ကိုလုပ်နေရအလုပ်သမားတွေဟာအလုပ်လက်မဲ့တွေဖြစ်ကြတဲ့အခါမှာဟာ regular income မရှိကြတော့ဖြစ်တယ်အဲတော့ income မရှိဘူးဈေးနှုန်းတွေကမြင့်နေဆိုတဲ့အခြေအနေမှာစီးပွားရေးကတော့ဘယ်လိုပဲပြောဒါ economy ကကျနေတယ်ဆိုတဲ့အထိပ္ပယ်ပဲနော်အဲ့တော့ပြောရလို့ရှိရင်ပြန်ချုပ်ပြောရလို့ရှိရင် inflation မဖြစ်ဘူးလား inflation ဖြစ်ပါတယ်ဆိုးဆိုးဝါးဝါ inflation ကိုဖြစ်နေပါတယ်